World number one mobile brand Samsung a title sponsor ဖြစ် ကုညီပံပိုး baby connect to the better future already ကmain sponsor အနေနဲ့ကုညီပံပိုးပေးတာပါတယ်နိုင်ငံတောင်ဘက်စွန်းပိုင်းတနင်္လာနေ့တိုင်းဒေဝဲကနေအစပြုပြီးညဖက်စွန်းပိုင်းမြကြီးနားနဲ့ဟခါကိုဖြတ်ကျော်ကမန္တလေးမှရန်ကုန်အထိ Galaxy Star ဟာ Mobile Brand World Number 1 Samsung Galaxy နဲ့ Connect to the Better Future Oriduro နဲ့အတူ World Star အလောင်းနေရာကိုရှာဖွေဖို့အားလုံးအတူတကွခီးနေလာခဲ့ကြပါပြီပြီးခဲ့တဲ့နှစ်လပိုင်းကဒေတာအသီးသီးကိုကိုးစားပြုတဲ့186ဖွဲ့ဟာရန်ကုန်မြို့မှာပြိုင်ပွဲတွေကျင်းပခဲ့ကြပါတယ်ပြီးခဲ့တဲ့လေးလပိုင်းကလည်း88ဖွဲ့ဟာထပ်မံပြီးသူတို့ရဲ့အရေးချင်းကိုထောက်ဖော်ပြသခဲ့ပါတယ်။ဒီလိုနဲ့နောက်ဆုံးမှာတော့ World Star Aimat ကိုရှင်းမပိုက်ပြီး Korea Training Camp ကိုတွားရောက်ရမယ့် Top 12ကိုရွေးချယ်နိုင်ခဲ့ပါတယ်။ Aimat တွေအကောင့်ထဲပေါ်လာမှဖြစ်မှာပါ။ဒီလိုမြန်မာနိုင်ငံကလူငယ်လူရွယ်လေး12ဖွဲ့ရဲ့ Aimat တွေလက်တွေ့အကောင့်ထဲပေါ်လာဖို့ Galaxy Star ကဆက်လက်ခီးနေနေမှာပဲဖြစ်ပါတယ်။လုံးဝမဖြစ်သင့်တဲ့အမားလို့မဆုံးနေမြင်တယ်။ဘလောင်းနဲ့တော့မဖြစ်သေးဘူးရဲ့နော်။ဆက်နှစ်ယောက်ထဲကိုရွေးချယ်ခံရတဲ့သူကတော့မရှိပါဘူး။အရှင်ကောင်းတာပဲ။ Top 12ထဲကိုရွေးချယ်ခံရတဲ့သူကတော့ပါခင်မင်္ဂလာပါကိုဒီနေ့ဘာသချင်းဆိုဖို့ယူထားကြလဲမသိဘူးအာကိုလေးဖြူတီဆိုထားတဲ့ငါရဲ့လာမင်းဆိုတဲ့သချင်းလေးကိုယူချင်ထားတာပါကြီးရပါတော့အဆင်ပြေလားကြီးရပါဟုတ်ကဲ့အဆင်ပြေပါခင်ဗျအဆင်ပြေနော်ဆိုတာညီမကိုညာမအရင်လိုက်អော်ပေးထားတယ်ဩဟုတ်ပြီအဲ့တော့မရှိတော့ပါဘူးဒီဟာမောင်လည်းអော်နိုင်တယ်ဆိုတော့နော်ညီမဆိုရင်းနဲ့တော့မငိုးနဲ့နော်哎那个哦只有今天要不对好了 OK 只有我们看来就比较累的东西教育你好看你都是我妈给这东西要不就哦，新时代吧，有啥嘛事？我们那国外国外亲戚同事送的热乎的，对不对？生这种的是不是热天干嘛？你来老去，奶奶家来跑。啊，我叫你，专用招待一次喽。OK， 不让你走。啊 ，OK。嗯，刚来新部，大家。Nee, yeah, let my
ကောင်းအောင်မဆူနိုင်ခဲ့ဘူးကောင်းအောင်မဆူနိုင်ခဲ့လို့ပဲတော်တော်တမထားပါတယ်အတန်လက်နာရပေါ့ညရယ်လေညတနိုင်နဲ့နိုင်တော့အထူးသင့်တိုက်ရဆိုရလေတလောက်ပဲလားဒီနေ့အတန်ပြနေလို့မှာဒီထက်အများကြီးလိုပါမှာလေနော်ဟုတ်ကဲ့ပါဦးတီဟာကလေဒါညီမလေးအတွက်နင့်နာခံပြီးလိုက်တော့တော်တော်ထိပါတယ်ညီမလေးကလည်းသူ့အနင့်နာခံရဆိုးနှောက်အောင်မလုပ်ဘူး ဒီတချင်းစာသားနဲ့အတိပယ်နဲ့ညီလေးကလည်းကြီးရမြင့်တော့အော်ဖို့ပဲစူးစမ်းနေရတယ်။နုနုအောင်ကလည်းခံစားမှုလုံးဝပျောက်နေတယ်။ဘလန်းမဖြစ်ဘူးပေါ့နော်။တကဘာစီဆိုနေကြတယ်လို့ပဲအကိုခံစားရတယ်။မနုနုအောင်အမှန်တိုင်းပဲပြောမယ်ဆိုရင်တော့ဒီနေ့ဒီဆိုးဖြောပြေးသွားတာကိုပြောမကြိုက်ပါဘူး။ ညီလေးတီဟာမောင်ကဒီတချင်းနဲ့တိတ်မလိုက်ဖက်တယ်လို့မျိုးခံစားရတယ်။အဲမဖြူပြောသလိုတီဟာတော်တော်လေးကိုနုနုကိုဦးစားပေးလိုက်တဲ့ခါကျတော့သူကတော်တော်လေးကိုပြီးတော့နုနုကဒီတစ်ခါမှတွေ့ရတာတော့ဆက်ဆက်ဝင်ကြီးကတော်တော်လေးကိုအတန်တွေကအရန်ခါလုံးကြီးရယ်အရန်နှမျောမိရယ်ဒီစင်တီရောက်ပြီးမှာပေါ့နော် ဒီဟာမောင်နဲ့နုနုအောင်နှစ်ယောက်ထဲမှာ Galaxy Star Top 12 list ထဲကိုရွေးချယ်ခံရတဲ့သူကတော့ဖြစ်နိုင်မယ်ဆိုတာကိုယ်တော့တကယ်ပါခိုင်းနေချင်တယ်ဗျာမင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါကဲဒီနေ့အရန်စိတ်ဝင်စားဖို့ကောင်းသွားပြီမြမငယ်လလင်းထရီနဲ့မောင်လေးစောအဲ့ဆေးမှု အဲနှစ်ယောက်စလုံးစုံမဲ့တဲ့ချင်းကိုမအားရောအရန်စိတ်ဝင်စားနေပြီမျောလင်းတဲ့တိုင်းပဲအကောင်းဆုံးတီဆိုရှင်ပြန်ဖြောပြနေပါစေဟုတ်ကဲ့ပါရှင် Thank you.
when the evening shadows and the stars appear, there's no one there to dry your tears. I could hold you for a million years to make you feel my love. I know you haven't made your mind up yet, but I will never do you wrong. I know it from the moment that we met. No doubt in my mind where you belong. I go hungry, I go black and blue, I go crawling down the avenue. There's nothing that I wanna do to make you feel my love. ထုတ်ပြလိုက်နေတဲ့အဲ့တစ်ချက်လေးပါပဲဟုတ်ကဲ့အစဉ်ကောင်းရှင်းပြပါပါဟုတ်ကဲ့အရင်ဟိုမိုက်ပါတယ်နောက်ထောင်အရာတကယ်ကိုအရသာရှိတယ်တစ်ချင်းထဲမှာမျောပြီးတော့ပါသွားနိုင်တယ်ဒီတစ်ချင်းမှာညီမတို့နှစ်ယောက်သလုံးဆိုသွားတဲ့အထဲမှာအကြိုက်ဆုံးကတော့ညီမတို့တစ်ချင်းပေါ်ခံစားတဲ့ mood ကိုအကြိုက်ဆုံးပါနှစ်ယောက်သလုံးဆိုသွားတာတကယ်ကိုရင်ထဲကနေလှိုက်လိုက်လဲလဲတီးဆိုကြတ
ော့အတန်လဲဖွင့်ဆိုရတာမဟုတ် chest နဲ့မတုံးအောင် head voice ကိုတော်တော်ကြီးကိုကောင်းကောင်းကိုဆိုနိုင်တယ်အဲ့ဒါကလည်းအရင်ခက်တယ်ပေါ့နော်အာမောင်လေးကကြတော့သူ့ရဲ့ငကိုပုံစံအတိုင်းပဲအရင် natural ဖြစ်တယ်တီးလုံးလေးတွေမှာ deep plucking တီးနေတာလေးတွေကခန်းစားချက်ရှင်ခုံတန်လေးတွေကိုပေးနေတယ်လို့ပဲဖြစ်စေတယ်တချင်းရောအရင်ပံ့ပိုးတယ်လို့ကိုကတော့စိတ်ထဲမှာခန်းစားရတယ်စနေရောက်အထီကိုမြောက်ထဲကတယောက်ယောက်တော့တလန်းမှာပေါ့လေဖုန်းပြရတော့တော်တော်ကျက်မဲ့ဟိုအတွဲပါလို့ရွေးရတော့ခက်ပါတယ်တယောက်ပဲရွေးပြန်มาတေးကြပါတယ်နှစ်ယောက်စလုံးတော့အတူတူသဘောကျပါတယ်အဲ့တော့ဘလို့ရွေးချယ်ရမလဲဆိုတော့မသိသေးဘူးထွေးရဲကိုပေါဝင်ခွင့်ရတဲ့သူတယောက်ကတော့World number 1 mobile brand Samsung ga title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already ga main sponsor အနေနဲ့ကူညီပံ့ပိုးပေးတာပါတယ်Touchdown brings me round again to find I'm not the man they think I am at home Oh no, no, no I'm a rocket man
ော့ OE2 ရဲ့ကိုယ်ရည်အကြောင်းကိုဂျိုးလေးလက်တွေ့ပြသွားပါမယ်။ဟိုးရန်ကုန်ဆိုတာဒီလိုမျိုးလား။တွေ့လားမင်းလေးတွေတို့ပြောပြနေတယ်။တနင်္ဂနွေလုံးလူတိုင်းနဲ့ကြည့်စနိုင်မှု OE2 ကအမြန်ဆုံးအင်တာနက်နဲ့အကျယ်ပြန့်ဆုံးကိုယ်ရည်ကိုဖျက်ချထားပါတယ်။တွေ့လားတနင်္ဂနွေလုံးမယ်နော်။ဟောဘယ်ချိန်ဆက်လိုက်ပါ Well number 1 mobile brand Samsung က title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already က main sponsor အနေနဲ့ကူညီပံ့ပိုးပေးထားပါတယ် Top 12ကိုပါဝင်ခွင့်ရတဲ့သူတယောက်ကတော့ဆောအစေမှုဖြစ်ပါတယ်ပစ္စည်းတွေကွာ save နဲ့ခုကအဲကျွန်တော်ယူရတော့ကိုမတွေ့မိတာဟာလေဖြစ်သွားတာပေါ့နော်ပြောရတယ်ပဲပြောတတ်တယ်ဆာဘာမှမတတ်တော့ဒါတကယ်လားပေါ့နော်ကျွန်တော်အဲ့လောက်ထင်ပါတယ်အိမ်မက်လာတော့ကျွန်တော်ထင်မိတယ်ဟုတ်လားကွာအိမ်မက်နေမှာမမက်ဘူးသူကမတွေ့ဘူးဘောနော်တကယ်ဖျားပေးလက်စားတော့ခွေဘောနော်အိမ်မပြင်မဲ့အကူဘောနော်အရန်ကောင်းပါတယ်ဆက်ပြောမှအကောင်းဆုံးစူးစမ်းသွားပါလို့ဘေးတက်တေရဲ့ရင်းနဲ့ကိုလည်းရအောင်ဆူနိုင်တော့ဆူရောချက်ဖြစ်ပါစေလို့ညီမစတောင်းပေးပါတယ်Let's see save ဖြစ်ပါတယ်ညီလေးနော် congratulations ပါရှေ့ထွက်လာတဲ့၃ယောက် pass ဖြစ်ပါတယ်တချင်းဆိုတဲ့အပိုင်းရောပြီးတော့တချင်းယူတဲ့အပိုင်းတွေရောအဲ့ဒါကိုကျွန်တော်ရလာများကျွန်တော်အကုန်ယူရမော်နော်အကားဆိုရင်လည်းဆာမလည်းကိုမကားဘူးဆိုတော့ဒီတော့ဒီယူရဆိုကျွန်တော်အဲ့ဒီဟာအကုန်လုံးကျွန်တော်ယူရမော်နော်ဒီကြားအကုန်လုံးယူမိုက်စားတွေထွက်လာပါတေးကြပါတယ်တကယ်ကောင်းတဲ့ညီမနှစ်ယောက်ဆိုရမှာဆိုအရင်နားထောင်ခြင်းမီအသက်ဝအောင်ရှူနော်စိတ်လှုပ်ရှားတော့မှာသမီးကနား relax လုပ်လိုက်အောင်အရေးတော့ကြီးရယ်နော်အရင်စိတ်ပူနေတယ်စိတ်ပူတဲ့ပုံပေါက်လာနော် ready ဖြစ်မှဆို okay The whispers in the Chitla, mchunaile, mchunaile
ตรงอ่ะรออกูอ่ะเปล่าแกเลยตองจีท้าซะแล้วช่างก๊อกซวยกางๆนี่ตะเว้ซ้าไล่อ่ะหลุจินน่ะเด้หลุดีนี่แหละจ้ะตะเม็นซ้าพี่รออกูอกูจ่ายแต่กะปะชิโน่กาแฟคัพเปียนๆกางๆนี่ตะคั่วกูตอกไล่อ่ะเปลี่ยนมีหลุเทมมาเลยเหมี่ยวเล่นท้าตะหลอกแลหยอกแต่2หยอกบาเว ညီမတို့နှစ်ယောက်ရဲ့ไอเดียအရင်ကောင်းတယ်ဒီနှစ်ပုတ်ကိုဒီလိုဆက်လိုက်မယ်လို့တခါမှမစဉ်းစားမိဘူးအရင်ไอเดียကောင်းတယ်ကိုရောမှไอเดียတွေရသွားတယ်ကျေးဇူးတင်တယ်ညီမငယ်နှင်းပွင့်ဖြူဦးွားကြတော့မဆုံသေးညီမလို့ဆိုတော့ပိုတဘောကြတယ်အဲညီမအတန်ရန်ကောင်းတယ်တခုပဲရှော့ရမှာညီမကြတော့ဘာလို့ဆိုအနောက်က vibrate ကတစ်ချိန်လုံးပါနေပေါ့เนาะအဲ့ဒါဒီထက်နည်းနည်းလေးများရှော့ခဲ့မယ်ဆိုရင်ဟိုပို့ပြီးတော့များအရသာရှိမလားလို့မင်းတို့က English လို့ဆိုတာတော်တော်လေးကောင်းတယ်။တခြင်းပေါ်မှာလည်းတကယ်စိတ်နှစ်ပြီးဆိုရယ်အရန်အရန်အောင်ကောင်းလုံးအောင်ကြည့်ရယ်ရွေးမဲ့ဆိုးနှောင်းနှစ်ယောက်စလုံးရွေးချင်တယ်။မင်းတို့နဲ့နှင်းပွင့်ဖြူနှစ်ယောက်ထဲမှာမှာ top 12 ထဲကိုရွေးချယ်ခြင်းခံရတဲ့သူကတော့ Mino ဖြစ်ပါတယ် အကောင်လုံးပြခဲ့တယ်ပူရောင်ပူသွားသေးရောเนาะဆိုတော့ညောင်းရတာတွေဘာလို့မရှိပါဘူးအကောင်လုံးချပြခဲ့တယ်အကောင်လုံးပြနိုင်ခဲ့တယ်အဲ့လောက်ပဲဟုတ်အာကိုရီးယားရောက်မှာပဲညီမသိမှာပေါ့အဓိကကတော့ဟိုအားလုံး train ပေးတဲ့ပုံစံအားလုံး plan ချထားတဲ့အတိုင်းပဲသွားမှာပါဟုတ် มิงลาบานี่ดิยีเล่โดดินี่ฟาซะชิ้นสู่อยู่ดาแล้วนี่อ่าจารย์โดดินี่จารย์มัฟฟี่เนี่ยอฉิมอฉิมมีอ๋ออฉิมมีอฉิมมีสู่มาโอเคโอเค Okay. Seasons again, so kind of it's here.
ဒီစုတင်နေယောက်ျားလေးနှစ်ယောက်ဆိုသွားတာဆိုတော့မမတိတ်တဘောကြတဲ့နေရာလေးကဂျားကဒီဆိုလိုနေရာမှာဒီဟာမလီထည့်သွားတာလေအဲ့ဒါလေးអော်သွားတဲ့ဟာလေးနှစ်ယောက်အေးပတ်စ်လေးခွဲပြီးတော့မှဆိုသွားတာလေအဲ့ဒီအရသာအတက်ကလေးထည့်ထားတာကိုအရန်တဘောကြတယ်နောက်ဆိုင်အောင်ထွက်ကဒီနေ့တိတိတသာအရန်ကိုတိုးတက်တယ်အတန်ကြီးကောင်းတာပါရှင်ကတကယ်တော့ ဆလိုင်းရတော့အရင်လောက်ရမ်းအများကြီးပြလို့မရသလိုဖြစ်နေတယ်ဆလိုင်းနဲ့ဆိုင်းအောင်ထုတ်ဆိုသွားတာတော့ဟိုအစဉ်ပြေပြေနဲ့နားတော်လို့ကောင်းပါတယ်ဆလိုင်းရတော့ဒီနေ့အတန်းနာနေသလားမသိဘူးတအားကြီးသူအရင်တော့ကဆိုသလောက်ကိုအတန်းမရောက်သလိုထင်ရတယ်ဆိုင်းအောင်ထုတ်ကအစထက်ဆိုင်အဆုံးမတဖြည်းဖြည်းကောင်းလာတယ်ညီလေးတို့နှစ်ယောက်ဆိုသွားတဲ့နေရာမှာဆိုင်းအောင်ထုတ် ဒီလေးအဝင်လေးတစ်ချက်တော့ခီးတယ်လို့မရဖြစ်သွားတာပေါ့နော်။အဲညီလေးတို့နှစ်ယောက်ကအတန်ကောဆိုတဲ့ဟိုပုံသဏ္ဍာန်ဒီ wave တွေကအဆပေါ့နော်။အဲလေဗယ်ချင်းကတော်တော်လေးခက်ဆင်ဆင်ဆိုတော့အခုအနေနဲ့တော့ဟို light ဖက်တယ်ညီလေးတို့နှစ်ယောက်ဂျူရက်ကိုလေ light ဖက်တယ်။စက်ကဲမှာကြောင့်နည်းနည်းလေးရှော့ပြီးတော့ဆိုပေးစီချင်တာကိုစက်ကဲတခါတလေထောင်ထွက်သွားတာရှိတယ်။ဒီထက်ပိုပြီးတော့တော့မျောလင့်တာပေါ့နော်။နှစ်ယောက်စလုံးစီကနေပြီးတော့ ဒီထက်အမိုက်စားပုံစံတစ်ခုဖြစ်ဖို့တော့မျောလင့်မိတာပေါ့အတန်းမနစ်ငယ်ဝင်နေဝင်နေစားအတန်းနည်းနည်းနာနေဟိုကပြဆိုခံနည်းနည်းအတန်းနည်းနည်းကိုရောကြီးစားတယ်တာမားပါတယ်ပေါ့မားပါတော့အရန်လန့်သွားသွားပြီးတစ်ခုခုဖြစ်သွားမှကြောက်တယ်ပေါ့နော်ကျွန်တော်ကြောင့်တော့နည်းရောက်တော့ပြန်တယ်လိုက်တယ်ပြန်မအောင်တယ်ပြီးအနောက်ပိုင်းမှာအကောင်းဆုံးတော့ဆိုခဲ့ရပေါ့နော်အေးဒီစစချင်းမားယူလိုက်တာကျွန်တော်
တို့တွေတိုင်ပင်ပြီးတော့တည်တည်ချာချာလေးဆုံးဖြတ်ပေးထားလိုက်ပါတယ်Top finalist ဆန်းနှစ်ယောက်တည်းကိုနှစ်ယောက်စလုံးမရှိပါဘူးပြောချင်ပါတယ်အော်ဘယ်မှာတော့ဝင်းနေတာပေါ့နော်ဘုမပိုင်နဲ့ကိုယ်တည်းစပါမစီပေါ့နော်ဘာဆိုတော့ဆောလည်းဝင်နေပြီပါလားသူ့လိုတကယ်ချင်းတရားကိုရခဲ့တဲ့အတွက်လည်းအရန်ဝမ်းသာရပါတော့အာဘယ်လိုမျိုးဖြစ်ဖြစ်ပွဲတစ်ခုမှာနှခါတော်မှအာမထင်မှတ်ပဲနဲ့ပြိုင်လိုက်ရပါတော့အာဟုတ်ဆိုတော့အရန်ဝမ်းသာပါလေလို့သူ့ကိုရင်းနှီးမိရတဲ့အတွက်
World number one mobile brand Samsung ga title sponsor ဖြစ် kunyi pambo baby connect to the better future already ga main sponsor နေ ਨੇ kunyi pambo ပေးတာပါတယ်World number one mobile brand Samsung ga title sponsor ဖြစ် kunyi pambo baby connect to the better future already do ga main sponsor အနေနဲ့ kunyi pambo ပေးထားပါတယ်ပါရှင်မင်္ဂလာပါနေရာဆုံးရမ်းချစ်စရာကောင်းတယ်ဘာသတင်းလေးများဆိုပြီးတော့ဘလို့ပုံစံလေးတွေလုတ်ပြမလဲလို့နေရာဆုံးလိုက်ပြုံးနေတာပဲချစ်ဖို့ကောင်းနေတာအော်ရင်ခုန်ရင်းနဲ့ပြန်ဝဲဆွဲတခြင်းနဲ့ဒီချင်ပါလေဝေါရင်ခုန်ရင်းနဲ့ပြန်ဝဲစားရမယ်ပေါ့ဒီကိုတခုတည်ကျင်လို့တခြင်းနဲ့တော့မဆိုင်ဘူးဝတ်စုံကစင်တူဖြစ်နေတော့လေဒီလောက်မအားတဲ့ကြာဘယ်မှာသွားဝယ်ပြီးတော့ဘလို့မျိုးအော်မင်းညနေတော့ဒီကအမားနှစ်ယောက်ကိုမာလိုက်တာတချင်းမဆိုခင်လေမေးနေတာတကွာနှစ်ယောက်ကစိတ်ခံစားချက်ဘလို့ရှိအဲလူပရင်းကကျွန်တော်ညီမလေးပါအဲ UFO ကြောင်းချင်းလဲတူတယ်သူက first year ကျွန်တော် third year ဆိုတော့ကျွန်တော်ကသူ့ရဲ့ senior နဲ့ junior ပေါ့နော်ဆိုတော့လူပရင်းညီမလေးတောက်လို့ရမ်းချစ်ပါတယ်လို့ကိုရီးယားကရာ senior နဲ့ junior လို့တာကောင်းကင်ရှင်တွေ့နေသလိုပဲတို့ရဲ့ချစ်တွေတို့ရဲ့ဘဝရင်းနဲ့အခွဲတန်းပေါ်ကွယ်ဒီတိုင်းနေခြင်းနဲ့ချင်းမြတ်တရားတွေရှိနေခဲ့ပြီဘာလို့သေးလဲသံပိတ္တဆောင်ရှာကိုတို့ရှင်နေမှာပေါ့ဆိုင်ရင်နေဘလောက်ပဲဆောင်းတွေမိုးတွေပြောင်းနေလဲကွယ်ရှင်လို့တိုင်းပဲတို့ဘဝတွေပုံပြီးယုံကြည်တယ်အိုးအိုးငါတို့တယောက်ကိုတယောက်လေးချင်းနေမိတာဘာကြောင့်များလဲတို့တယောက်ကိုတယောက်လေးဖက်ကြွယ်ရင်အဝေးဟင်းကြည့်တယ်ရှင်ခုံရင်နဲ့ပြန်ဝဲเสียกาวน่ะเว้ยฮะฉิโผกาวไล่ด่าเตชาแล้วเปลี่ยนสินท่าเด้ตะเกลุตาอตันลีตากาวไล่เยอตันลีตามะใหญ่ไล่เยตะชิ้นตาดีแท้ปูบีสู่แท้เดอตันอเปลี่ยนซ้ายเยตาชิพี่รอด่าမျိုးတွေပါလုံးတက်လိုက်ပြီဆိုလို့ရှင်ရှင်တို့เตจาเดနောက်တစ်ဆင့်เทรนนิ่งတော့မလို့တမ်းမိကဘာကြော်သွားမှာတမီးอ่ะจ้ะรอโอบีเดียนဖြစ်တာလိုက်ရောညီထွေဖြစ်အောင်လို့ခုတ်ပလုတ်တက်တဲ့အခြေအနေပဲအောင်မဆို။ဘာတချင်းလေးလာလာငါစူးစမ်းပြီးတော့ပြောင်းလဲပြီးတော့ဒါကို mood ကိုရအောင်ယူမယ်ဆိုရက်ဟိုနာခံလိုစိတ်တင်ယူလိုစိတ်ပြောင်းလဲလိုစိတ်ကရှိတယ်။ Chris ကကြတော့လူတွေကိုပျော်စေခြင်းနဲ့ဖြောပြေးရေးသမားစိတ်အပြည့်ရှိတယ်။စင်ကိုတနေ့ကျရင်ပိုင်မဲ့သူမျိုးကအဲ့လိုမျိုး။က
크리스고 아구와 더보자송차가알아봐베 이럴 어체 내래 때마 야옹 놓나게 바 루디오의 애티튜드 보노 루라이나 아이세 묘타이노 떼까오마베 아타미야 디니 에단 보비로 파와 까오네 마이당 도로 콰라아레 ချင်းစာရေးကြတဲ့နေဘောတော့ဟိုဘယ်လိုပြောမလဲပြန်ပွဲတချင်းနဲ့မတူပဲနေဘူးချိုကီတက်တဲ့အဲ့လိုပုံစံဖြစ်နေလို့ချင်းမိရလို့အဲပြီးတော့တချင်းကကြီးရလဲအစင်မပြေဘောတော့ဒါပေမဲ့အဲငါကစမောတက်အစင်ပြေမလို့အအောင်ဆုံးလုပ်ခဲ့ဘူးအညီမလေးနူပြင်းနေဒီလိုညိနိုင်မယ်လို့ရဆိုလေအကုန်လုံးကတော့စီစဉ်နေအတိုင်းဖြစ်ပါတယ်စင်မမှာအဲ့လိုလွဲချော်သွားမျိုးလဲမရှိပါဘူးချင်းခုံရင်ပြန်ဝဲစားတဲ
ောင်းကရွေးခံရလဲဆိုတာပြောရမယ်အချိန်ရောက်လာပြီtop finalists စနေရောက်အဖြစ်ရွေးချယ်ခံရတဲ့သူကတော့ဒီနေ့ဒီ level မှာတော့ဒီနေ့ရောက်စလုံးအရွေးမချယ်ခံရပါဘူးเนาะဘယ်စရာကတော့ညီမလေးရအစွမ်းဆိုင်များရှိရဲ့ဒီလိုဆိုပိုင်းမှာဆိုလို့ရှိရင်လည်းသူကတိုင်ပေါင်းနေပေါ့နော်အဲ့တော့ဒီစစ်မှောင်ရွေးမခင်ရတဲ့အားငယ်ပါလေလို့ညီမလေးကငယ်ပါသေးရဲ့ဒီအခု first year ဆိုတော့နောက်အချိန်တွေအများကြီးရှိသေးတယ်ပေါ့နော်အဲ့တော့အားငယ်ပါလေလို့ဆက်ပြီးတော့မှစူးစမ်းပါလို့ဒီအခုပြုတ်သွားဆိုတော့ညီမလေးအမအားကြောင့်လို့လည်းမဟုတ်ဘူးလို့ပြောချင်ပါတယ်ညီမတို့အကောင်းဆုံးလုပ်ခဲ့တယ်ပြောရင်ဇာလက်ပေါ်လေးကျင်းတော့ပါတယ်မင်္ဂလာပါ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 နှစ်ယောက်ကတို့ခုနထွက်လာတဲ့ကလက်ကလေးတွဲပြီးတော့ထွက်လာသူကပါသဘောလားဖြေတော့မဖြေတော့ဘူးတော့ไม่ว่าจริงอะกาวซอมมิงโกเปเมจิลิมะลาจินาคันคันนานาคุเฮมาบามานายชิลุมยาโลเกมะเปียงไนเนเตซาจิตุมินจอเมนาชินตาโอI'm not your man.
장두고세사타신단체민고베두네마두두마나가면순간에엉고지마이외가맘묘예들렁쇼네토트레일락니친구네루텐보차친네마디로라이프디바요새아로가디가늦게봐진나들리신이마在彼此多美你都没来过那天你妈都来怕电话表现落嘎地嘎你给把钱拿到内心你妈变了哪里你也就在彼此多美你都没来过那天你妈ဒီတချင်းကိုရွေးတာကညမ No Air Bluetooth ပဲဖြစ်မယ်ဟုတ်လားနှစ်ယောက်စလုံးရွေးရအစတော့တချင်းကတက်တက်တပုတ်ရွေးတာအဆင်မပြေရလေးဖြစ်ပြီးတော့နှစ်ယောက်ကအဲ့တချင်းလေးကြိုက်လို့ဗောနော်အချိန်မရှိရတာကြောင့်အဲ့ဒါလေးရွေးဖြစ်တာပါဟုတ်ဒါပေမဲ့အခုဒီဆိုတာနှစ်ယောက်တည်းမှကြိလိုက်တာတော့ No Air Bluetooth ကနည်းနည်းပိုပိုင်နေဆိုတာဟုတ်အရင်ထဲကရထားတာ Okay ပါ Okay ပါဒီနေ့ကစမ်းသူအောင်ကဒီတချင်းနဲ့ဟာတိတ်ပြီးတော့မလိုက်ဖတ်တယ်လို့မျိုးဗောနော်အဲ့လိုမျိုးလေးရှိတယ်။ဒါဆိုအင်္ဂလိပ်တချင်းနဲ့ပို့ပြီးတော့ live ဖတ်ပါတယ်ညီလေး။ဖရာဂျုံပြောတာဒီနေ့တချင်းရွေးကြတဲ့အခါမှာဇုံတွဲတချင်းလေးရဲ့ယောက်ျားလေးနဲ့မိန်းကလေးဆိုတဲ့အခါမှာယောက်ျားလေးရဲ့အားလုံးကအနစ်နာခံနေကြတာကိုတွေ့ရတယ်။ကြီးကမမြမလို့ဆိုတာအခုမှကြားဘူးတယ်။ဒါပေမဲ့ဗမာလို့ဆိုတဲ့အခါကျတော့ဟိုနိုင်ငံသားတစ်ယောက်ကလာပြီးဆိုနေတယ်လို့တော့ဖြစ်နေတယ်။စမ်းသူအောင်ကြီးကအင်္ဂလိပ်ချင်းနေဆိုတာပို့ပြီးတော့ live ဖတ်တယ်လို့ပဲဒါတော့ဟို background ပေါ့နော်ကိုယ့်ရဲ့ background ကအင်္ဂလိပ်သချင်းတန်တဲ့လူရောရှိမှာပေါ့ဆိုတော့အခုအကြံပေးချင်တာညီလေးမြန်မာသချင်းကိုများများဖတ်ဆိုလို့နော်ညီမငယ် Bluetooth ကဒီသချင်းမှာထန်တာလေးတုံးသွားတာတိတ်လှတာပဲညီမတန်အပြစ်လဲကင်းတယ်အဲရိုးရှင်းတယ်ပေါ့နော်ဒီထက်နည်းနည်းလေးတော့မာယာလေးနည်းနည်းထည့်ရင်တော့ဒီထက်ပိုကောင်းမယ်သမီး Air Bluetooth ကစစ်ခံစားမှုလေးနဲ့ဒီထက်နည်းနည်းလေးပို့ပြီးတော့ကြားချင်တာလေအဲ့လိုလိုက်ဖက်တဲ့ဘဝဆိုပျော်ပြီးတော့မှဆိုတဲ့ဗဇက်ကထွက်လာတဲ့အတန်မျိုးပေါ့အဲ့သမီးကမျက်နာပေနေတော့ထွက်တဲ့အတန်ကလည်းအဲ့လိုမျိုးလေးဖြစ်တော့တကယ်ရည်ပြီးတော့ဆိုကြည့်လိုက်အဲ့ဒီအတန်ကြားတဲ့သူလေးမကြည့်ပဲနဲ့လေသမီးရည်ပြီးဆိုနေမှန်းသိတယ်ဆိုတော့အဲ့ဒါကြောင့်သမီးတကယ်ရည်ဖို့လိုပါနော်ဒီကလေးအနှောဆုံးဆိုသွားတာတချင်းကောင်းတဲ့လိုက်ပါတယ်အတန်လဲလိုက်တယ်လူလဲလိုက်တယ်စုံတွဲဆိုရဲဆိုတာအဲ့လိုမျိုးအတိုင်ဖောက်အပေးယူနေကိုရှိမှကြည့်လို့ကောင်းတော့အခုချိန်ထိလက်ကိုမလွတ်သေးဘူးလားစားရပါစားရပါစားအော်ဒီနေ့အခုတို့တိုင်းနေအားလုံးဆုံးဖြတ်လိုက်တဲ့ Top Trader ကိုပါဝင်ခွင့်ရမယ်ဆန်းသူအောင်ရွေးလိုက်ပါတယ်ဒီနေ့စိတ်မကောင်းဘူးပေါ့နော်ဒါပေမဲ့အဲကိုနဲ့အတူပြန်နေအခုကတော့အရင်ပျော်ပါတယ်
aku sanggup aku nak aku ki, aku kuiya tu aku macam kaya aku nak, tu je, api ni bawa ni lu tu aku nak, tu dah lagi yang saya bawa ni. Cuma di sini sudah ni dia, anak bawa ni, itu di lupa mana lupa ni aku lupa ni, di lupa macam ni ni sendiri. Cuma aku bawa aku ye di mana di mana hari tu, hari tu dah jom kain pun ni sendiri. World number one mobile brand Samsung a title sponsor ဖြစ် Kunyi Bamboo Baby connect to the better future already ga main sponsor အနေနဲ့ Kunyi Bamboo ပေးထားပါတယ် And I think it's gonna be a long long time to touch down brings me round again to find I'm not the man they think I am at home I'm a rocket man, a rocket man, burning out of speed up where ဒီနေ့တော့အိုရီတူရဲ့ကိုရဲ့အကြောင်းကိုရှင်းလင်းလက်ပြပြသွားပါမယ်။ဟိုးရန်ကုန်ဆိုတာဒီလိုမျိုးလားတွေ့လားမင်းလည်းလူတို့ပြောင်းပြနေတယ်နိုင်ငံလုံးလူတိုင်းနဲ့ချစ်ဆက်နိုင်မှုအူရီတူကအမြန်ဆုံးအင်တာနက်နဲ့အကျယ်ပြန့်ဆုံးကွန်ရက်ကိုဖြန့်ကျက်ထားပါတယ်။တွေ့လား။တနိုင်ငံလုံးပဲနော်။ဟာ။အခုပဲချိန်ဆက်လိုက်ပါ။ World number 1 mobile brand Samsung က title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future Oridu က main sponsor အနေနဲ့ကူညီပံ့ပိုးပေးထားပါတယ်။top tier မှာ korea khizin ticket ကိုအဆုံးဖြတ်ပေးမဲ့သူကတော့လက်ရှိမှာ9ရက်ကျန်ရှိနေတဲ့ ticket က5ရက်အကဲဖြတ်တိုင်းလူကြီးတွေဟာမြန်မာနိုင်ငံမှာလားလာရှိတဲ့ကမ္ဘာကျော် star တဦးဖြစ်လာနိုင်မဲ့ galaxy star top tier ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒီတစ်ခေါက် save ကအဲ့ဒီအရေးကြီးတဲ့အချက်ကြောင့်အကဲဖြတ်တိုင်းလူကြီးတွေကိုယ်တိုင် interview လုပ်ပြီးမှနောက်ဆုံးအဆုံးသက်ရွေးချယ်ပေးသွားမယ်ဆိုပဲကဲလို့သာရွေးခံရင် world star ဖြစ်ပြီဆိုရင်ဘာတွေလုပ်ချင်လို့လဲဘာလို့ world star ဖြစ်ချင်တာလဲဟောတခြားလူတွေကိုလည်းကိုအတန်လေးကိုစုပ်ပြချင်တယ်ပေါ့ဟုတ်ဟုတ်သူရဲ့သူတို့ခံစားချက်လေးနဲ့ kait ရဲ့တခြင်းလေးကိုသူတို့ရှင်လေးကိုရောက်ပေါ့ပို့ချင်စုပ်ပြချင်တယ်ဟောသူတို့ဒီလိုသူတို့တွေကကိုယ့်ရဲ့ဟို performance ကိုလည်းသူတို့တွေကဟောကိုယ်တွေကလည်းလိုတော့လိုချင်တယ်ပေါ့နော်အညီလေးအနေနဲ့ဆိုရင်တကယ်လို့ဟိုတခြားကဲစီကံလို့ပါလို့တွားတဲ့အခါကျလို့ရှိရင်ကိုကဘယ်လိုမျိုးပြင်ဆင်ထားနိုင်မလဲဥမာတခုခု performance တွေပါတယ်ပေါ့ဥမာညီလေးကဂီတာတော့ဒီပြီးအဲ့လိုငြိမ်ငြိမ်လေးဆိုတဲ့အခါကျတော့လေတစ်ခါလေးကြာကြည့်ရတာအဲ့လိုမျိုးလေးတော့ရှိတတ်တာမျိုးလေးတော့ရှိတာပေါ့ performance ဘိုင်းတော့ဟိုအကောက်ဘိုင်းဆိုင်ရာကလည်းငယ်ငယ်တော့လုပ်ဖို့ဒါပေမဲ့ quality rock ဘိုင်းဒါပေါ့ဒါပေါ့အသက်ဘယ်နည်းလဲ15နှစ်တခြားလေလာ။ဟော။ချင်းလားချင်းလား။ချင်းတော့။ K-pop ဆိုတာကအဲဟိုကိုရီးယားမှာနာမည်ကြီးတဲ့ဆိုတော့ကမ္ဘာလုံးကြီးသားသူတွေပဲအဲ့လိုခံစားရတယ်။နောက်ပြီးတော့ကိုကလည်းကိုရီးယားအပေးတယ်။အဲ့လိုပဲအရင်အပေးရ Running Man ဆိုလည်းအရင်ကြီးရဲ့။အဲ့လိုရှားပုံမရှားနေအရင်သဘောကျတယ်။ဟုတ်တယ်။ဒီနေ့ကကြည့်ရတာတော့အပြစ်ရလို့မရှိပါဘူး။ဟုတ်တယ်။ကိုကလည်းအားနေနေမထင်နဲ့။အဖက်ကကောင်းတလုံးတာသွားတော့ဆိုသူကအရက်ပုံမျက်လာတော့ကျွန်တော်ကဒီပေနီယာရောက်တော့အမြဲ adaptation ကတော့ဟွာအဲဒီဟုတ်ကဲ့လုံနိုင်တဲ့အတွက် absorb လုံနိုင်တော့ကိုရောယုံကြည်မှုရှိပါတယ်ချို့ရာကြတော့ဟိုလက်ကျင့်ရင်လည်းရတယ်ရရှိတယ်ချို့ရာကြတော့ငကိုလေးကပါပလာပြီးလက်ကျင့်လို့လည်းမရတယ်ရရှိတယ်အကတွေအဆိုးတွေ training data မျိုးတွေကိုသိရင်ဘို့အတွက်တမီပဲဖြစ်မလားလုံနိုင်မှာကျန်လို့နားချင်တာ။အဲ game ခါတော့ဘယ်လိုခံစားရလဲ။ကျွန်တော်ကပေါ့ကျွန်တော်ကလည်းမျောတာပေါ့နော်ကိုကတော့ဒီကဒီ chance ကအကြီးပဲလေ။ကျွန်တော်ကဒီ training ကိုအရင်လိုချင်ခဲ့ပါတော့ဒီလာပြိုင်တော့ပေါ့နော်။ကျွန်တော်လိုချင်တဲ့ training ဆိုတာလေ။ဒီ K-pop ဖွဲ့တယ်ကျွန်တော်ကအရင် K-pop fan မှာကျွန်တော်ကလည်းအဲ့ဒါလေဒီ K-pop training ဆိုအရင်စိတ်ဝင်စားတယ်။အဲ့ဒါကျွန်တော်လည်းမျောမိတာတခုပေါ့နော်။ဒီမြန်မာလေလိုဖြစ်တဲ့တကယ်ကိုစိတ်မကောင်းဘူး။ဒါနှစ်ယောက်လုံးလည်းလုံးမပါတော့ဘူးဆိုတော့ရေအရင်တော့စိတ်မကောင်းဖြစ်တာပေါ့နော်ဒီညီမလေးကကျွန်တော်အများတစ်ချင်းကြီးမှားသွားတယ်လားပေါ့နော်ညီမလေးကတော့သူအစဉ်ပြေလို့ပြောလိုက်တယ်ဒါပေမဲ့လေအဲစိတ်မကောင်းဘူး
ဟုတ်တယ်။ဘယ်လိုကြည့်ရလဲ။ရွေးလို့မရလိုက်ပဲ။နှမျောရ။ခေါင်းကိုက်။ဘယ်လိုလဲရှိသူမီ။သူ group တွေပါလေ။ဘယ်လိုသိပြရမလဲ။မဟုတ်ဘူး။အကောင့်နဲ့ပတ်သက်တဲ့စင်ဆာလည်းရှိ။ဟုတ်တယ်။ဒီသူကနှောက်ပြောတယ်လို့သူ့ video ပြော performer ဖြစ်ချင်တာ။ Positive thinking နဲ့ရှိရပေါ့။ဟုတ်တယ်။ဒီလိုမျိုးစင်လာလည်းရှိခဲ့လေ။ One Direction ဆိုရင်ဒါအင်္ဂလိပ်မှာသူတို့ကငွေနဲ့တပွဲလေးလည်းမဟုတ်ဘူး။ဟုတ်တယ်။ဒီလိုပဲဆိုင်မလာဘူး။ကြောဒီဒီရတဲ့ရောက်ဒီရတဲ့ပြတ်ပြတ်အဲ့လိုမျိုးဖွဲ့လိုက်ပြီးတော့ one direction ဆိုတော့အစမ်းကိုအောင်ရောဆိုတော့အခုဒီမှာလည်းအဲ့လိုမျိုးစီစဉ်ရှိကောင်းရှိတယ်ရှိတယ်ဆိုရင်လည်းကောင်းတယ်ဒီလိုပဲဒီစီစဉ်လေးဖြစ်သွားမယ်ဆိုရင်ဒီလေတင့်တော်တဲ့လူနဲ့တွေ့ပြီးတော့အများကြီးပရိသတ်တို့ကြော်မြင်မှုရောဖြစ်ဖြစ်ပြီးတော့အများကြီးဟို wolf star ဖြစ်ဖို့ group အနေနဲ့ star ဖြစ်ဖို့အများကြီးတော်တဲ့ကလေးတွေအများကြီးဒီရက်နေမှာထွက်လာနိုင်တယ်လို့သုံးမဲတော့မျှော်လင့်မိတယ်ဝါတကယ်ကိုကောင်းတဲ့အတွေးပါပဲ Wine Group Member နဲ့ Gay Group Member တွေရွေးချယ်ပြီးကိုရီးယားကိုခေါ်သွားပြီးတော့ K-pop Producer တွေစီကကျွမ်းကျင်အစ်စ်တင်ကြားဖို့ချမှုခံယူလိုက်မယ်ဆိုရင်ကျမတို့မြန်မာနိုင်ငံမှာလည်းနိုင်ငံတကာစင်မြင့်ထက်တန်လန်းနိုင်မယ်အမိုက်စား Wine Group Gay Group တွေထွက်ပေါ်လာမှာမဟုတ်ပါလားဒီ Galaxy Star မှာ Solo ဆိုတော့10ယောက်ရဲ့ Group နှစ်ခုရဲ့လုပ်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ကြတယ် special project တစ်ခုအနေနဲ့အထူးစီစဉ်တစ်ခုအနေနဲ့ဒီ solo အနေနဲ့ပြန်ပြီးမဲ့သူတို့ပြုတ်သွားတဲ့သူရှိတယ်အဲ့ထက်အရေးကြီးရှိတဲ့ကလေးတွေရှိတယ်ဆိုတော့အဲ့ဒီကလေးတွေစုပြီးတော့ group တစ်ခုဒီပြန်ဖွဲ့ပြီး girl group ဆိုတာရှိတယ်ဆိုတော့ boy group ဆိုတော့ဖွဲ့အကဲဖြတ်ဒိုင်းလူကြီးတွေက gay group boy group leader ကိုခုရွေးချယ်ပြီးကျန်တဲ့အဖွဲ့ဝင်တွေကိုတော့ Galaxy Camp ပွဲစဉ်မှာစိတ်မကောင်းစွာနဲ့ထုတ်ပယ်ခံလိုက်ရတဲ့ပြိုင်ပွဲဝင်တွေကရွေးချယ်က Korea Training မှာစခန်းသွင်းလေ့ကျင့်ပေးမှာဖြစ်ပါတယ်။ဒါနဲ့ဘသူက Group Leader အဖြစ်ရွေးချယ်ခံရမှာလဲ။စိတ်ကြောက်တယ်။စိတ်ကြောက်တယ်။အဲ့ခါကျဆိုရင်တတိယဖဲဆိုရင်လား तू ကစိတ်ကိုကြောက်တာ။ဖွဲ့နဲ့ဆိုရင်ကြောက်ဘူးပေါ့။လို့လား။ပြန်ပွဲဆိုတော့အဲ့ဒီအခေါင်းကပြန်ပွဲမှာမဟုတ်ဘူး။ဒါဆိုပြောသူ့တိုင်းပြောမှာသူနဲ့ရှိတယ်။အဲ့တော့သူကလည်းအများကြီးအသက်ကြီးရောတော့ပြောတာအများကြီးပြည့်စုံရှိရဆိုတော့ဒါကအများကြီးကြောက်နေတယ်ပေါ့နော်။ကောက်ကောက်။တကယ်လို့များဒီ Harris အခွဲကရွေးခံရမယ်ဆိုလို့ရှိရင်ဒါပေမဲ့ရွေးခံရတဲ့အခါမှာလည်းဘယ်လိုလဲဆိုတော့အခွဲလုံးနေတယ်မဟုတ်ခဲနဲ့သမီးတို့တွေကတယောက်ထဲပဲအရွေးခံရမယ်ဆိုလို့ရှိရင်တပီလို့လုပ်မှာလက်ခံမှာပေါ့အဲ့ဒါလည်းနော်ပြောတဲ့ဆိုတော့ဟုတ်ကဲ့အဲ့တပီလို့ဆုံးဖြတ်ဆုံးဖြတ်ပြီးသားကောင်းတယ်ကောင်းတယ်အဲ့ဒါအဲ့စိတ်ကကောင်းပါတယ်စကားဖြစ်မေးကြည့်တာပေါ့နော်၅ရောက်မှာတယောက်ထင်းနေလေခေါ်သွားပြီးတော့ world star အနေနဲ့လုပ်ရမယ်ဆိုဒီကတော့တကယ်လို့တယောက်ထင်းရွေးမယ်ကျွန်တော်ဖဲလိုက်ကုန်ပြီးခဲ့ပူဆိုရင်တော့အဲတတိယအနေနဲ့ကတော့တတိယနဲ့တခြားအပြင်ဖက်မှလုပ်ချောင်းလို့ဆိုတော့အခုဒီမှာနောက်ထပ်လိုပုံစံမျိုးမဟုတ်ဖက်နဲ့လို group နဲ့ group တစ်ခုနဲ့အဲ့လိုမျိုးဆိုရင်ရောဝေဘန်လိုပုံစံမျိုးနဲ့စိတ်ဝင်စားလားဆိုရင်ရော group နဲ့တာမယ်ဆိုတော့ leader ချင်းမှစဉ်းပြေမယ်စိတ်ဓာတ်ကမိုက်ပါတယ်နော်ညီမလေးခင်ဗျာမင်္ဂလာပါညီမလေးလက်ထဲမှာကင်ထားတဲ့စာရိုက်ထဲမှာညီမလေးရဲ့ကံကြမ္မာပါပါတယ် Korea Training Camp ကို Top Finalist အနေနဲ့စနေရောက်ထဲမှာပါမလားမပါဘူးလားဆိုတော့အခုပဲဖွင့်ကြည့်လိုက်ပါရှင်ဒီစတမဲ Congratulationsကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ဆင်းရဲခင်ဗျာဟုတ်တယ်ခင်ဗျာဟုတ်Thank you.
ဒီမှာလေးတို့နှမျောပြီမယ်ပြင်ပန်းသွားပြီဆိုတော့စိတ်ဓာတ်မကြပါနဲ့စကြူစားပါ တတ ညီမရဲ့အရင်နှမျောတယ် Congratulations ma Congratulations ma သမီး ဒီမှာဘာလဲလေအဖြေရပါတော့ပြောသွားအောင်ရေးချက်ချင်းခံရပါတယ်ကိုရီးယား training camp ticket ကိုရရှိခဲ့တဲ့ဂုံယူဘွဲအား Galaxy Star Top Trainer မိတ်ဆက်ပေးပါမယ်ခင်ဗျာဆွဲဆောင်မှုရှိတဲ့အမြင့်တန်တဲ့အားရပါရတိဆိုတတ်တဲ့ရန်ကုန်တိုင်းဒေသကြီးကိုစားပြုဆရာဝန်လေးဟန်လင်းနိုင် ချစ်စပွဲမျက်နာလေးထဲမှာပုံးကွယ်နေတဲ့မတ်တဘွိုက်စ်ပိုင်ရှင်မန္တလေးတိုင်းဒေသကြီးကိုစားပြုလူပရင်းတချင်းဆောင်တဲ့ကလူမျိုးတည်ငြိမ်တဲ့တီဆိုမှုစွန့်ရင်နဲ့တီဆိုဖျော်ပြတတ်တဲ့ရန်ကုန်တိုင်းဒေသကြီးကိုစားပြုနေမင်းအိမ်လူသားတွေရဲ့အတန်ကအလှပါဆုံးတူရီယာတစ်ခုလို့ထင်မြင်လာစေတဲ့ဘကိုးတိုင်းဒေသကြီးကိုစားပြု နော်ဆဲဆဲအဲဒိုဂယ်လက်စီစတားပြိုင်ပွဲဝင်နေတဲ့မှာတူးတဲ့သောကလပ်စစ်ခရော့စ်အိုဗာဗွိုက်စ်ပိုင်ရှင်ရန်ကုန်တိုင်းဒေသကြီးကိုစားပြုဂျွန်လာအန်ထန်ကဝမ်းနေပွဲဟာနာကျင်မှုကိုလှပအောင်ပြန်လဲစမ်းသစ်တီဆိုတတ်တဲ့မန္တလေးတိုင်းဒေသကြီးကိုစားပြုဟန်နီထွန်းဝေဂီတာတလက်နဲ့ချစ်ချင်းမြတ်တားရဲ့လှပမှုကို ဖွင့်ဟပေါ်တော့ပြတ်တဲ့ကရင်ပြည်နယ်ကိုစားပြုစောအစင်းမှုတပါကျော်အစိုးတော်တယောက်ဖြစ်ချင်တဲ့အတွက် Galaxy Star မှာဝင်ရောက်ရှင်ပြိုင်တဲ့ရန်ကုန်တိုင်းဒေသကြီးကိုစားပြုမီနိုအတန်တကူတဲ့နဲ့အမှတ်တရတွေကိုပြန်လည်တန်းတားမိစေတဲ့ Magic Voice Passion Mandalay တိုင်း ဒေသကြီးကိုစားပြုစမ်းသူအောင် ထွက်ထွက်ထဲမှာအသက်အငယ်ဆုံးဆိုပေမဲ့အတန်ပါဝါအကောင်းဆုံးရန်ကုန်ကမိန်ကလေးလာတင်တားကြီးဂျာပင်ပေါ်ဖော်မန့်စ်ထပ်ဖြစ်လိုက်ရင်အန်နာဂျီပို့တိုးတက်လာတဲ့ဝိုင်းဂရုပလီဒါမန္တလေးတိုင်းကဖြိုးမင်းသန်းအစိုးရတဦးသက်သက်မဟုတ်ပဲဘတ်စုံတော်တဲ့အန်တာတိန်နာတဦးအဖြစ်အောင်မြင်နိုင်တဲ့အလားလာကောင်းတွေရှိနေတဲ့ဂဲဂရုပလီဒါချန်ပီယံလီတာပပန် ခုတော့တချင်းကြောင့်တသားတွေဖြစ်သွားတဲ့တငယ်ချင်းတွေနဲ့ခွဲခွာရမယ့်အချိန်ပါပဲအဲတငယ်ချင်းအတ္တတီကြတော့အမေအရန်ပဲပြောရှင်မိရေဘာလို့အဲ့ဒါတွေကတော့တကယ်မေးမြန်းတယ်ကျွန်တော်တို့အရန်ဖတ်ပတ်နေတော့ထောက်ပံ့ပေးရပါတော့ဒီမှာအရန်ကိုချစ်တဲ့အကူကြီးအမကြီးတုတ်သွားတဲ့အချိန်မှာတော့ဘယ်တော့မှမေ့မလို့လည်းကောင်းပါလေတတာဘောစတာဆိုတဲ့အိမ်မကြီးကိုရှင်မာပိုက်ပြီး Galaxy Star ပထမ audition မှာအောင်မြင်ကသုံးလ၄လအကြာမှာခါရစ်အဖွဲ့လေးသူတို့ရဲ့ငကူနေရာကိုပြန်သွားကြရပြီပဲ နေမရနိုင်တဲ့တွေ့ကြုံတွေကကြာညီမတို့ဒီလိုကယ်ချန်လန်းဟိုဒုတိယတစ်ခေါက်ပေါ့နော်ညီမတို့အင်တာဗျူးခေါ်တော့ကညီမတို့ဒီပါမယ်လို့လည်းမထင်ထားပေါ့နော်နောက်တစ်ဆင့်ဟိုဒီပရီးမီယာချန်လန်းကိုညီမတို့တက်ရမယ်လို့တော့မထင်ခဲ့ဘူးဒါပေမဲ့ညီမတို့ဟိုဒီတစ်ချင်းတစ်ချင်းပေါ့နော်အကဆိုရင်းနဲ့အကကရင်နဲ့ညီမတို့ဆိုပြတဲ့ခါမှာဟိုဒီသဘောလဲကျတယ်ပေါ့နော်အဲညီမတို့ကို premier channel single တက်ရောက်ကောင်းနိုင်ပါပြီလို့ပြောချင်တယ်ညီမတို့အတွက်ပေါ့နော်အပျော်ရှင်ဆုံးအချိန်ဖြစ်ခဲ့တယ်ပေါ့နော်ရှင်အကြူရတဲ့အခါမှာအဲဒီမြို့ကောင်မတို့မရနေတဲ့အကြူချင်းချစ်တချင်းတက်ရတဲ့အချိန်တွေကတကယ်ကိုအမတ်တရတွေပါပဲ ဝါစတာဆိုတဲ့အိမ်မကြီးကိုရင်မာပိုက်ပြီး Galaxy Star ပထမ audition မှာအောင်မြင်က3လ4လအကြာမှာခါရစ်အဖွဲ့လေးသူတို့ရဲ့ငကူနေရာကိုပြန်သွားကြရပြီပဲ။
Karis Apoe Nima Ngayoga Pyatta Begere Lapare Senkho Mune Sey Aathatan Murego Samsung Galaxy Ga Jesu Atu Tinshi Bae My Another Family Samsung Galaxy Osa Shapwechin Project Galaxy Star 2017 Galaxy Cup Mapi Khwae Khwa Twa De Tengae Chin Nui Korea Training Go Twa Bo Twa Yangon Ma Thamman Song Si Ni Ba Bi Dane One Group Leader Aphe Phyo Min Tan Ga Yue Che Khan Ya Bi Yo Ge Group Leader Aphe Leader Pan Pan Ga Yue Che Khan Ya De So Ro Chan Ne Apwae Win Ni De Ga Yo Budu Ga Yue Che Khan Ya Ma Le Oh Oh Apwae Win Ni Ga Le Amai Sa Ji De Ba Be La Bya ယောက်ကြားတယောက်ရဲ့မျက်ရည်ကဘာလဲဆိုတာကိုပြသပေးနိုင်ခဲ့တဲ့အွန်လိုင်းကိုစားပြုဝင်ရောက်ရှင်ပြိုင်တဲ့မင်းခန့်မင်းဝိုင်းကတ်စင်ဂါကဒရော့စင်ဂါကိုလေးမဲ့အပြတ်နဲ့အနိုင်ပိုင်းခဲ့တဲ့ဂျန်နာရီတဲကဇက်လိုက်မင်းသားလေးဇင်ကိုဟင်းစောကိုလာဘိုရေးရှင်းမစ်ရှင်မှာနှမျောတတသွားတဲ့ရှုံးနိမ်သွားခဲ့တဲ့မွန်ပြင်းတွေကဟိတ်ဥလွင်ဒါပြင်ရခိုင်ပြင်းတွေကမျိုးမြတ်ဟင်းတို
နေတဲ့မျက်နှာလေးတွေများသားပဲမျက်ရည်ပြင်မှနဒီနွေ collaboration mission ရဲ့ဒန်နာကြီးလူလူအောင် AR ရဲ့နှစ်သမီး not a bluetooth ပြီးတော့မွန်ပြည်နယ်ကိုစားပြုနေကြည်နွေ့နွေ့ထက်နဲ့ကရင်ပြည်နယ်ကိုစားပြုစုစုကိုတို့ရွေးချယ်ခံခဲ့ရတာပဲအစ်စ်ရွေးချယ်ခံရတဲ့အဖွဲ့ဝင်တွေကိုလည်းဂုဏ်ယူပါတယ် Korea Training Camp ကိုတော့ဆိုးမြို့နားမှာတည်ရှိတဲ့ Global Case Center မှာကျင်းပမှာဖြစ်ပါတယ် Glassy Star Top Drag ကဒီနေရာမှာ၃ဘက်နဲ့အထက်စခန်းသွင်းနေထိုင်ပြီး Start U မွေးဖွားဖို့အတွက်အခြေခံအကြဆုံး Training Dancing Training ပြီးတော့ Style သင်ကြားမှု Fitness Training စတဲ့ကမ္ဘာကျော် K-pop Star တွေကိုလေ့ကျင့်ပေးတဲ့အလားတူသင်ကြားပို့ချမှု Program မျိုးစုံကိုခံယူရမှာပဲဖြစ်ပါတယ်ဒီမှာပေါ့နော်ဒီကိုရီးယားကမ်ကိုသွားမယ်အကောင်ဆုံးလုံးဝပြင်ဆင်သွားပြီးတော့အစပိုင်းပရီမီယာ channel player ကိုချိန်ပြီးလုံးလုံးနေရရင်ပြောတယ်ဘလူးမိုးနေရမှာပဲဖြစ်ဖြစ်ပါရပါရအဒီထပ်ပို့ပြီးတော့လဲကျွန်တော်မှာကိုရလိုက်တဲ့ပညာကိုရလိုက်တဲ့ experience အသစ်တွေပြီးကျတော့အကောင်ဆုံးသင်ကြားပေးမှုတွေကိုပို့ပြီးကောင်းအောင်လုပ်မယ်ကိုတင်ယူခဲ့မယ်ကိုရခဲ့မယ်အားရကျင်းလုံးရှိပါပါလို့ Galaxy Star Korea Training Camp Fighting Let's go Korea ဝါစတာအိမ်မက်ကိုရင်မာပိုက်ပြီးကိုရီးယားကို training ခံယူဖို့ထွက်လာကြပေမဲ့မစ်ရှင်ကြာရှုံးရင်ထုတ်ပယ်ခံရမှာဖြစ်ပါတယ်။ဘသူကဒီကြားထဲမှာမြန်မာနိုင်ငံကိုပြန်လာရမှာလဲဆိုတော့နောက်တစ်ပတ်တောက်ကြနေ့ည 9:15 မိနစ်အချိန်မှာ MRTV4 မှာစောင့်မျှော်ကြည့်ရှုလိုက်ပါနော်။World number 1 mobile brand Samsung ga title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already ga main sponsor အနေနဲ့ကူညီပံ့ပိုးပေးထားပါတယ်